Alusana Sindro, Kuni Biva, to Biota Kamakura Biole. Shimago Kaniko and Yenasetoma. Shimago Kanyo and Setoma Pajime. General Eric Jambago, Mayo Nina Hipamiasa Chatarina Tapamata. If you can, if you can set Jesus, everything is possible for him who believes. Young Nine, young Gito to Mia, Mapshin and Abahamashim. So Mapshin and Abahamashim will go, young the building. Mapshin and Abahamashim will go, young Nine, if you can, young Nine solution, everything is possible. Aja Hatim Chanay. Aja Hatim Chanay. But do the young not do the Chanay. General who young in a Belgium. Miman and Abion never young time. Bedon Sayon, the town where I was sent him a Sayon. The town where I was sent Philippine Dama, Jealous of the Shalajima, dancing over National Biobia, the King National Biobia, Miman on Mian Kine, Pacana Hodare, Miman Chima, Swabian made Chano wood down Bidi. So the law, Tonga Goose and Nimayome, Sayome. Yomino Goose and Lima, Goose and Lima Miman and Piandore. Piandorilo, Miman and Pianella to Yone, General Muroson and Sikan. Kurajo Badole, La Samasane, we top on the Shane, now Mingo dream at the Biole, Diniti, the Saturday, La Salamasao, top on the Mashao. Kuro Trio, a mean and Chile, to get dream at Yuji. The Saturday she will go to get Julie Guru, to get Julie. To get Julie. Diniti Julie. So, Julie died to Julie. Joey a pity. Miman and Biolem is on a Jole. A who has Saturday say Canare. A who the town sent him a Biolem and Jole to get young lady. I want a town second Biolem and Biolem. The town second Biolem. General Jole, I mean, I'm saying. Now, near Essence, Ladakama, Quiham Danjale. Quia, whoa, however, all Essence did the brain bound and dodgy Essence. The law in Jimama, Yeri, Mitadi, Jericho Okatari, Akomoloma, Essence of Ishulavi, General Yone, Bayone, Ema Shida, Etemiane, Tadamia, Pamahansia, so the law brain bound and make beating. Every essence to me, E. Chanyu, Lampo Jomalane, maybe that. D. Chanyu, me down Jomalane, Yeshuna maybe that. General Yonet cheated Jomajo. Loma Majodo. Every Chanyu, me down Yala, and the Matayabiro, Pianseto. Adon, Jon don't do it, Mapshin and Amasibu. General Yonet, to not get cheated, through Piandone. Low on the sick. Joey Sanji Masanji Venero, Tatishilamo, San Lele, Chilele, Tatishilele, San Lele, Chilele, Tatishilele, San Lele, Chilele, Joel, a quarter of the Amoyas in the men. Jo no Ajidayo. The Calidor, Luria, Camel, the Mel, oh, that is Silavilla, a pine Piakai. A pine Piakai, to know the unit of your belly, through a pine Pialusi, a long Luri Piana, Gide Pichana. Laula Luri Piana, Luri Sena, the Sachi man, Gide Pichalo, Pidori. Dikanagua, Luri Mapai Piakin Pine, Pine US. Jean Lily, the Bob Lily, the Bob Lily, Yay Lily, Yay Lily, Jean the Yalo Pilla Lily. Solima, Pime. Immediately, the boy's father exclaimed, Kalea Pega, I do believe, Janoyone, help me overcome my unbelief. Janoyone, Mayone, Adole, Yon Kuni Biva, Dakuni down there. Mayone, I will you down there. I love you that you look up at Washi Amore. General, I love you down to tell me I lay. Jole,
တော့ကျွန်တော်ရဲ့မယုံတဲ့ဟာကိုလည်းကုညီပါဦးတဲ့ကြော်ထွားဖို့ရန်အတွက်ကျွန်တော်လောကလူသားတွေကတကယ်တမ်းလေတာမဟုတ်ဘူးနားမလဲတာနားမလဲတာယုံမယုံဘူးဆိုတာလည်းကိုယ်ကစီမှာကုညီတောင်းတဲ့စက်ဒီမှာတွေ့ခွင့်ရကျွန်တော်ရဲ့မယုံတဲ့နေရာကိုလည်းကုညီပါဦးတဲ့တကယ်ခရစ်တော်ဟာလူအုပ်ကြီးကိုကြည်ပြီးတော့တဲ့ခလေးစီကိုတားပြီးတော့အဲ့ဒီခလေးကိုမိတ်ပေးတယ်ဗာမိတ်ပေးလေyou ခလေးကို you think deaf and mute spirit နားလေးတဲ့ဝိညာဉ်ဆိုအားတဲ့ရှုံးရတဲ့ဝိညာဉ်ဆို I command you make baby come out ထွက်လို့ come out of him သူစီထွက်လို့ never enter him again never enter him again ပြန်မဝင်နဲ့တော့လို့မိတ်ပေးတယ်တကယ်ထွက်တယ်ကျွန်တော်လည်းကိုတော့အတူခိုးပြီးတော့အမိတ်ပေးတာပဲပြီးကြည့်တကယ်ထွက်တယ်ထွက်လို့ပြောတကယ်ထွက်တယ်ဒီညမှာလည်းအကယ်၍အဲ့လိုမျိုးရှိရင်ရှေ့ကိုလာပေးပါမောင်းထုတ်ပေးမယ်တကယ်ထွက်ပါယုံရင်တော့လာပေါ့ကျွန်တော်ယုံပြီးသားဆိုတော့ကျွန်တော်တော့ယုံတယ်လို့မေးဆရာမလို့တော့ကျွန်တော်ယုံပြီးသားဒီအလူကယုံပြီးသားဆိုတော့မေးဆရာလို့ဆရာကျွန်တော်လာရင်ထွက်မလားလို့မေးဆရာမလို့လာခဲ့ကျွန်တော်လည်းယုံပြီးသားမိမိယုံရင်ထွက်လာလိုက်ထွက်တယ်ကျွန်တော်ယုံတယ်ကိုယ်တိုင်ခံစားလို့ယုံထွက်လာခဲ့မိတ်မိတ်မနေ့ကမစ်လန်ကနေပြီးတော့ကြောက်ကနှလုံးပြတ်သွားတယ်လို့လာတယ်ကြောက်ကနှလုံးပြတ်သွားတာကြာပြီလားဆိုတော့6နှစ်ရှိပြီ2009နဲ့စပြတ်ပြီကြောက်ကစီးတာ2009နဲ့စဆက်ကို2016မှာတော့6နှစ်ကျော်ပြီမစ်လန်မှာကြောက်ကစီးတပတ်3ချိန်စီးတယ်ကျွန်တော်ပြောတယ်မနေ့ညစီးသလားလို့ကျွန်တော်ပြောမစီးတော့ဘူးတဲ့ခမည်းမစီးတော့ဘူးဆိုဒုက္ခရောက်မှာပေါ့ဆိုတော့မရောက်ဘူးတဲ့ဒါပြောလို့ပြီးတော့ကျွန်တော်ယုံတယ်ဒီယုံကျွန်တော်ယုံလို့မနေ့ကမစီးဘဲနဲ့ထွက်လာခဲ့ပြီးတယ်မီလန်ကနေပြီးတော့မစီးတော့မနေ့ကကျွန်တော်လည်းတွေ့တယ်ကျွန်တော်လည်းပြောတယ်ခမည်းယုံလို့ထွက်လာခဲ့တယ်မစီးတော့ဘူးဟုတ်ပြီကျွန်တော်လည်းယုံတယ်အခုကောင်းကြည့်ပြီးမယ်ပြန်သွားနှစ်ပတ်ဆောင်ဆရာဝန်တော်ပြနှစ်ပတ်ဆောင်ခိုင်းတယ်ဆရာဝန်အဟောတဲ့ထိဆောင်ဆရာဝန်အဟောတဲ့ထိဆောင်ယုံတော်သူတွေမဖြစ်နိုင်တာဘာမှမရှိဘူးဆရာဥပဘယ်လိုအဲ့လိုပြောတယ်လဲလို့ပြီးကြည့်ပေါ့ကျွန်တော်မြန်မာနိုင်ငံမှာအများကြီးပြောက်တော့ပြီးပြီလေတယောက်ထဲမှာ10ယောက်တော့ပြောက်ပြီလေ15ယောက်တော့ပြောက်ပြီလေဆိုတော့အဲ့လိုပြောက်တော့ဒီမှာမယုံမဲနဲ့ဘယ်နေတော့မလဲတာယုံသွားပြီပေါ့တခါမှမပြောက်သေးတော့နည်းနည်းကြောက်မှာပေါ့ညအိတ်တဲ့ချိန်မှာဖုန်းဝင်လာတယ်မနေ့ကလာရောက်မှာကရင်စကျွန်တော်ပြောတင်များလဲနိုးလာတယ်ကျွန်တော်လည်းနိုးတယ်ဘာဖုန်းများလည်းမသိဘူးစကျွန်တော်ဘက်ကဘာဖုန်းအရှိတယ်ကျွန်တော်မတွေ့သေးဘူးဆိုတော့ကျွန်တော်ခိုင်လိုက်မယ်တော့ချစ်တယ်ဟုတ်ကဲ့ခိုင်လိုက်အဲ့ရပေါ်နေဒီလိုခိုင်လိုက်တယ်မထဘူးဖုန်းကိုယူပြီးတော့ဟယ်လိုကပါအမျိုးသမီးအဖေဘာဖြစ်လို့လဲဘိုင်နာတဲ့တီရိုမေဘယ်မှာနေလဲဆိုဩစတြေးလျအဒလိမှာဩစတြေးလျမှာနေတယ်တဲ့သူတို့ဩစတြေးလျမှာတော့ဘယ်ချိန်မှလည်းကျွန်တော်မြန်မာနိုင်ငံမှာလည်းမနေညက်တောင်ဆုံးနေတာကြီးတောင်နေတာကြီးဘုရားမှာတော့သူတို့မနေမူလီမဘိုင်နာတဲ့တီရိုမေကပါတဲ့ကျွန်တော်ကလည်းအဲ့ချီမူလို့လေဘိုင်နာရောက်ကထွက်အာမင်ဖုန်ချက်လိုက်သူတို့စကားပြောဘိုင်နာရောက်ကထွက်အာမင်သူ့ကိုပြောက်ပြောလို့မမေးဘူးဘိုင်နာရောက်ကထွက်ကျွန်တော်ဩစတြေးလျရောက်တော့အဲ့ဒီသမီးကလာတွေ့တယ်ကပါယောဂပြောက်ပြီအဲ့ဒီအမိတ်ပြီးတဲ့ချိန်မှာမောင်းထွက်သွားပြီအဲ့ချိန်မူတူနဲ့မောင်းထွက်လာတော့ထွက်ရင်တော့ရှင်းနဲ့မောင်းထွက်ဖို့ထွက်မှာပေါ့ဟုတ်လားယုံဖို့ပဲလို့လေကဲသမီးချအောင်မယ်တော့ဘောင်းမီတွေဝတ်အောင်မယ်လို့မပြောဘူးကဲသမီးကအဲ့ဒီတော့ဆိုတော့ခဏဖုန်းကြိုင်တာအောက်ထောင်းပြီးတော့ခပ်ပကောင်းပအောင်မယ်ခုတ်ဒီပါလေဝတ်အောင်မယ်နဲ့တိုင်နဲ့မောင်းထုတ်ပြီးမယ်လို့မပြောဘူးအဲ့ချိန်မှာအေးဘာရတော့ထွက်သူပြောက်တယ်ဩစတြေးလျရောက်တော့ကပန်းပျောက်သွားပြီယောဂပျောက်သွားကိုတော်ကယုံတော်သူတွေတဲ့မဖြစ်နိုင်တဲ့ဘာမှမရှိဘူးအဲ့ဒါသူ့ရဲ့တမန်တော်တွေကိုပြနေတာသူတို့ယုံလာပါစေဆိုပြနေတာတမန်တော်တွေကယုံတယ်လို့နဲ့မမောင်းထုတ်နိုင်ဘူးဒါကကြောင့်ယုံတယ်ဆိုတာဘာလဲလို့ပြောတဲ့အခါမှာတချို့တွေကယုံတယ်ဆိုတာဘာလဲ
အတွေ့အကြုံမပါတော့ယုံကြည်ခြင်းဖြစ်နေတယ်တမန်တော်တွေကတခါမှမမောင်းထုတ်တော့ဒီတစ်ခါမမောင်းထုတ်ရတော့မမောင်းထုတ်နိုင်တော့ကိုတော့မောင်းထုတ်လိုက်တယ်တမန်တော်လည်းကိုတော့စီဝင်လာပြီးပြောတယ်ကိုလားဘာလဲကျွန်တော်တို့ကိုတော့မလာခင်မှာမောင်းထုတ်ပြီးလုံးဝမထုတ်ဘူးခုခေတ်လူတွေတော့ကျန်းစာအုပ်နဲ့ရိုက်ပြီးပြီအဲ့လိုမျိုးကျန်းစာအုပ်နဲ့9ချိန်ရောက်တော့နတ်ဆုမထုတ်ရတဲ့ကာယကံရှင်ကောင်းမှုသွားတယ်အဲ့လိုမျိုးမောင်းထုတ်ပြီးမထွက်ဘူးကိုတော်ကြတော့ I command you come out လို့ပြောတယ်ထွက်တယ်ငါအမိပေးတယ်ထွက်ဆိုတယ်ဘလို့လဲမိတော့ကိုတော်ပြောဒီလိုဟာမျိုးဟာအစာရှောင်ဆူတောင်းခြင်းလည်းပဲထွက်တယ်ရှင်းရှင်းလေးမင်းတို့ကမောင်းထုတ်တဲ့ချိန်မှာဘလို့မောင်းထုတ်တဲ့အတန်ကျဲသလားအတန်ဒိုးသလားနှာခေါင်းရှုံသလားစိတ်ထဲမှာဘလို့ခံစားတယ်အမမေးဘူးဒါလို့မင်းတို့ကအော်ဒီမှာအတန်ကြီးသလား9ယောက်တူတူမောင်းထုတ်အမမေးဘူး no technical assessment technical ဒီမှာမပြောဘူး technical assessment မလုပ်ဘူးဘာပဲပြောလဲအစာရှောင်ဆူတောင်းခြင်းနဲ့ပဲထွက်တယ်အစာရှောင်ဆူတောင်းခြင်းမိတ်ဆက်ပေးတာမိတ်ဆက်ပေးပြီးတော့ this kind can come out only by prayer and fasting ဆူတောင်းခြင်းနဲ့အစာရှောင်ခြင်းနဲ့ပဲထွက်တယ်အဲ့ဒါဒုတိယပိုင်းပေါ့ပထမပိုင်းဟာတခင်ကသူ့ရဲ့ဘုံတော်ထင်ရှားခိုင်းတဲ့ခါမှာမောရှိလည်းလာတယ်အေလိယလည်းလာတယ်အဲ့လောက်အောက်ဘွေရသူတို့လာတော့ရှင်ပေသူတို့အဲ့လောက်မသိယူပဲနဲ့တဲထုတ်ဖို့ပဲကြိုးစားနေတယ်။ကျွန်တော်တို့ကိုတော်ကျွန်တော်ထာဝရအသက်ပေးပြီးတော့ဖယားသခင်နဲ့လူသားကြမှာငင်းချမ်းရေးလုပ်ပေးပြီးတော့စာရမဏေနဲ့ပြောကဲနှုတ်ပြီးတော့အလင်းပေးပြီးတော့စာရနိုင်ငံတော်နဲ့ဖယားကကဲနှုတ်နေတော့ကျွန်တော်စိတ်ဝင်စားမဲ့ဖယားကြောင့်ဆောက်ဖို့ပဲကြိုးစားနေတယ်။ဘယ်သူကဖယားကြောင့်အကြီးဆုံးဆောက်တယ်ဆိုတာလေဖယားကြောင့်ဆောက်နေတဲ့ခေါင်းမပွားကြက်ပြီးတော့ခါကျိုးသွားတယ်ဆိုတာမျိုးကျွန်တော်တို့အနစ်နာခံလို့ခါကျိုးတာကိုတစ်နှစ်လုံးကြည့်ညာတယ်။ဟောတင်ယူဆရာဘောဥပတော့ဖယားကြောင့်ဆောက်နေတဲ့ခါကျိုးတာအနစ်နာခံလို့နဲ့သူ့ရဲ့အောက်မေ့ွယ်ခါမှဆောက်ပြရအောင်ကျွန်တော်တို့ရဲ့ဘုံထင်ရှားမှုပဲညီလန်းရှာပြီးတော့ကိုတော့ဘုံထင်ရှားတာကိုမမြင်ဆံဘူးဒီမှာအဲ့ဒါပြန်တယ်ဒုတိယကိုတော်အဲ့ဒီဘုံထင်ရှားတဲ့တကူကိုသူတို့တည်ပြီးတော့တက်တဲ့ခါစချာသူတို့ကကိုတော်တကူကိုတည်ပြီးတက်မခံဘူးသူတို့ကဆွမ်းဆန်းတယ်နဲ့ဆူမောင်းထုတ်တော့မထွက်တော့ကိုတော်တို့အစားဆောင်ဆူတောင်းခြင်းနဲ့ပဲထွက်ပြီအခုတတိယပိုင်းရှင်မဘုခန်းကြီးကိုအငယ်33ကနေပြီးတော့50မှာဘာတွေ့တယ်လဲဆိုတော့ယူပါယုံအောင်တင်ပေးတယ်ကြီးမားသောယူပါယုံအောင်တင်ပေးတယ်ဘာယူပါယုံလဲဆိုတော့အကြီးဆုံးဖြစ်ချင်သလားတဲ့ဖြစ်နေသိပေးမယ်ယူပါယုံနဲ့မှကျွန်တော်သိရတဲ့ကလူတိုင်းမှာယူပါယုံရှိတယ်လူငယ်တိုင်းမှာယူပါယုံရှိတယ်လူငယ်တိုင်းယူပါယုံရှိအကြီးဘက်ကိုပဲအားလုံးကဥတည်တာဘယ်သူမှအငယ်ဘက်ကိုတည်တယ်လို့မရှိဘူးကျွန်တော်ချင်းလူမျိုးတွေဆိုရင်နာမည်မဲ့တာတော့မှသားသမီးကိုအကြီးဆုံးနာမည်ပဲမဲ့ချင်တယ်အငယ်ဆုံးနာမည်မမဲ့ချင်ဘူးကျွန်တော်ဆိုအမြဲတမ်းပြောတယ်ချင်းနာမည်ထဲမှာအငယ်ဆုံးဆိုတာမကြဘူးမေဘစ်မကြဘူးရှုဒ်ဘစ်မကြဘူးအားဆုံးလည်းမကြဘူးမွေချဘစ်ဆိုလည်းမကြဘူးကျွန်တော်တို့ကြားတာဒေါ်ဘစ်လီယန်ဘစ်တမ်ဘစ်အကောင်းဆုံးမယူတာဒါသမီးနာမည်ကျွန်တော်ပြည်နာမည်ထားတော့သူတို့ကအတတကြီးဖြစ်လာလီယန်ဘစ်ကလည်းရတမทางวิกาเลခိုင်နေတာမှာချင်းနေပေါ့ခကြီးလူမျိုးတွေကြတယ်လို့မဟုတ်ဘူးလေခကြီးလူမျိုးတွေကြတော့သူတို့သားသမီးတွေကိုအဲ့လိုမဟဲ့ဘူးသူတို့ကအကြီးဆုံးနာမည်မဟဲ့ဘူးချမ်းစာတဲ့နာမည်ကိုသူတို့ဟဲ့တယ်ဆောခကြီးလူမျိုးတွေဆောလမွန်ဆိုရတဲ့မှာကျွန်တော်ခကြီးလူမျိုးဆောလမွန်ဆရာလောက်တည်တယ်အားလုံးကရတဲ့မှာသူတို့ပြောတယ်မိဘငါတို့ကဆောလမွန်မဲ့တာတောင်တရရတယ်ဆောလမွန်မဲ့တာကောင်းများကောင်းလာမလို့မဲ့တာအခုတော့ယတမဖြစ်တယ်ပူဆိုတာဒါဝိဆိုတာကတည်းကလူဆိုကြီးကရင်နေရကျန်းစာနာမယ်ကြိုက်တယ်ကျွန်တော်ချင်းနေကြတော့အမြင့်ကိုကြိုက်တယ်အမြင့်ကိုကြိုက်တယ်အကြီးဆုံးအလှဆုံးအမြင့်ဆုံးကိုရောအဲ့တော့အကြီးဆုံးဖြစ်ချင်သလားယူပါရုံပေးတယ်အကြီးဆုံးဖြစ်ချင်သလားတဲ့ if anyone wants to be the first
he must be the very last. But Thomas so kitchen not do hard. Now so much you some if anyone wants to be the first, he must be the servant of all. Anye sondo asi kanjong aye piba. Jupayomo. Chano dini American nang la de khama chano dini prita li chi de khama chano myasi ne ba myin tha de ya shi de ai myin tha de ya de nya pyo chi me Phaya Thakhin ha Myanmar nainga ma shi de asin ye song do chin lu myo ri ko asin ye song do tan yin ta ri ko Malaysia aye poh pi do Malaysia de American poh da ha tu ma yi chi shi Phaya Thakhin ma Yotat ko tu Korea Pan khai bi do awat along chuk bi do asep khwai bi do yaung lai da ha di chet shi Phaya Thakhin Yotat ko awat chuk bi do yaung lai da ha mong lo ma ho ko ning chat chin tin pi da ning chat chin tin pi da Yotat ha tu aphe in ga ni bi do eko lo pi yaung khan de chin ma ko dong lo ne yaung khan ya da ha Phaya Thakhin tu hing set da ma ho ning chat chin tin pi da ai da ba le a chi ma song to aw myit chat pi da The best foundation is humility. Think chatting a council of me. Chano check down with a woman, think chatting of Chetaluria, a kind of movie. We did a Chetalu below Hamakai. A Daniel and we Yaya below Hamakai. A Daniel and think chatting to your book. There were chance and Amale don't think chatting of kind of Makamo. Jota Jalo, good don't know young Hana. Phaya Thakhin you buy on it. Phaya Thakhin you buy on the door, Jota ha, think chatting a sare. Myanmar nainga ma asiye sum to pi ne le phit de. Di kha yawa thwat la do Teresa yawa ma phat do. Myanmar nainga ma asiye sum pi ne Chin pi ne lo yi tha. Myanmar nainga asiye sum pi ne Chin pi ne Champion and she told to be out ADB $10 setan top of me Mimanama, a CS will not be the champion and she told to you ADB is the Asian Development Bank. Asian Development Bank here at Chisonga, Japan, Lupian. But the only payment we Yason Tara, Japan. Payamadi Japan. Payamadi Japan, and we all. Champion, the man has seen some be the $10 setan, top of me, to packet. And a senior Sondoniama, take Hajani, the chin of your Pelican in Malaysia or in Bobilo, American Pura, to your Cheshi. Jota Amiayu Sitoda. There are many Josephs in us, among us. Dini Yamatarua, Jota Miaishi. Jota Miaishi. Jota Miaishi is about it. Jupa Yong Banshin in Yaipa, Lugotina. Jupa Yong Banshin Pideluha. Jupa Yong Banshin Pideluha. Kula Yota Lugo. Good old long and Tony. Think chatting the Bopoli. General Champion and Saturday in Malaysia, Dome, the Drugan or any young care, lady young care. She be out of Tokyo. General Salon, the Rinjala, Malaysia, in the Passamia, 8 young women, so do I later quite young care, and I've got young women, will do a Tola. Malaysia, the Nijaro, Libya, Jewish Sabu, Malaysia, Lamboma, Mintajam at the desk, we are yet the Valley Pitoja. A chef quite hard. Think chatting on the Bida. And don't hire with Malaysia and for my what you're getting back. You enjoy my daughter, Linga home, turning chatting. Go Maloria, look kind, Pina Mille Blanc. Good Amele Blanc. Joma Coro, Mount Louis, Coro, Guna Mamma Matilo, John Boy Matilo.
မောင်လေးဆိုမကြတော့နောက်မှတကယ်ကြဟဲ့မင်းဟောတယ်အော်မင်းမောင်လေးလည်းဟုတ်တယ်ဘာလို့မကြလဲခဏစဉ်းစားထားလို့ပါမိမိရဲ့အဖေမိပြီးတဲ့နာမည်ကိုမသုံးတော့ဘူးနှိမ့်ချခြင်းနာမည်သုံးလိုက်ပါအဖေမိနာမည်ကိုလည်းထောက်လိုက်ရတိမှဆိုလို့သူများနာမည်ကိုလည်းတပ်ပလိုက်ဆိုတော့အတိတ်တော်မိသားစုဖြစ်သွားတော့အဖေမိဝါကြွားခဲ့တဲ့နာမည်နဲ့မတော်တော့အတိတ်တော်မိသားစုနှိမ့်ချခြင်းတင်တဲ့တယ်အဲ့ဒါကိုဘာသာရေးသမားတွေကပြောမင်းတို့လိန်တဲ့လူတွေမရဲရောက်ပဲလေမရဲတဲ့ကောင်းကင်လာချင်းချောက်တယ်ဘာသာရေးသမားတွေရဲ့အလုပ်ကတော့အချင်းကိုသူတို့ကကြီးညာတာပဲရှိတယ်တော့ချင်းကြီးညာလေးလေးဘဝတစ်ဆုံမှုများလေးလေးတော့ချင်းကြီးညာလေးလေးအတ္တတာထိရောက်မှုနဲ့လေးလေးဖယားသခင်အချမ်းစီကိုနားလည်ဖို့ကြိုးစားလေးလေးဘဝတောက်ပြောင်းလေးကျွန်တော်အဲ့ဒါကြောင့်တော့ချင်းတချို့တော့ချင်းသမားတွေဟာခိုးရင်မရဲကောင်းရင်ကောင်းခြင်းရည်စမ်းတဲ့ထိုင်းမရဲကောင်းကောင်းခြင်းတန်ရှင်းဝိတော့ဘယ်တော့မှမဖိတ်အရက်သမားကိုဘယ်တော့မှပြောင်းလဲခိုင်းဘူးစိရိသမားဘယ်တော့မှပြောင်းလဲခိုင်းဘဝတည်းဘယ်တော့မှပြောင်းလဲခိုင်းဘူးကောင်းပြီးသားလို့ပဲလိုက်ရှာပြီးတော့ထုတ်ခံတယ်စဉ်းစားကြည့်မကောင်းတဲ့လူဘယ်တော့မှမကဲတော့ချင်းသမားတန်ရှင်းတဲ့ဝိတော့အကူကြီးတောင်းတဲ့လူကြတော့အဆိုးဆုံးလူကတော့မှအကောင်းဆုံးကောင်းဆောင်ဖြစ်ခိုင်းမယ်လို့သူစိတ်ခေါ်ထားတယ်အဆိုးဆုံးလူကိုအကောင်းဆုံးကောင်းဆောင်ဖြစ်ခိုင်းဖို့ရအစိတ်ခံမယ်လို့စိတ်ခေါ်တဲ့လူဟာနိုင်ငံတော်သားတွေနိုင်ငံသားမလေးရှားမှာကျွန်တော်အဆက်တကွဲကျွန်းနေတဲ့လိမ်လည်တဲ့အဖြစ်ချင်းတွေပြလာပါလေမိမိတို့ဘဝခိုင်ခန့်ခြင်းအားလုံးအရှုံးခံတယ်အဲ့ဒီပြီးမှ US ရောက်လာအကယ်၍တာကျွန်တော်အထက်မှာဘုရားသခင်အကြံစီရှိရဆိုတာရှိခဲ့ရင်ဘလောက်ကောင်းတယ်လဲနှိမ့်ချခြင်းသဘောပေါက်တယ်နှိမ့်ချခြင်းဆိုတာပတ်စံနဲ့ဝယ်လို့မရဘူးနှိမ့်ချခြင်းဆိုတာလူမျိုးအလိုက်ဝယ်လို့မရဘူးမိသားစုလိုက်ဝယ်လို့မရဘူးတက္ကသိုလ်မှမရှိဘူးရန်ကုန်တက္ကသိုလ်မှာနှိမ့်ချခြင်းမရှိဘူးအမေရိကန်တက္ကသိုလ်မှာနှိမ့်ချခြင်းမရှိဘူးနှိမ့်ချခြင်းဆိုတာဘဝအတွေ့အကြုံကိုစမြုပ်ပြန်တဲ့လူရနားလဲတာကိုယ့်ရဲ့ဘဝအတွေ့အကြုံမှာစမြုပ်မပြန်ရင်နှိမ့်ချခြင်းနားမလဲနှိမ့်ချခြင်းဆိုတာကြောင်းနိုင်တင်တာမဟုတ်ဘူးတန်ရှင်းတော့ပြီးတော့မိတ်ဆက်ပေးတဲ့ညာဘဝနဲ့ဖြတ်သန်းရတယ်ဖြတ်လမ်းမရှိတော့သင်္ခန်းစာဒီနေ့အမေရိကရောက်လာယောသရဲ့ပါရဒိုင်းယောသရဲ့ခရီးစဉ်ယောသဟာ